Hello အားလုံးပဲမင်္ဂလာ bro ကျွန်တော်နှူးကြကျွန်တော်ဒီနေ့မှာတောင်းဆိုထားကြရတယ်300ကျကြီးလုံးကြီးပြပြမှာဖြစ်ပါတယ်300ကျလုံးကြီးကတော့ကျွန်တော်တည့်ရက်လို့တိပြီးတော့ပြီဗျာကျွန်တော်300ကျလုံးကိုကျွန်တော်ဟိုးအပေါ်ဆွဲလိုက်ဗျာပေါ်ဆွဲပြီးကျွန်တော်ဒီမှာတော့ custom cut ဆိုရဲဟာကိုနှိမ့်မယ်ဝှက်လိုက်ပြန်မယ်ဒီမှာကျွန်တော်ပြန်မယ် custom cut ဟိုဝေးမှာ okay အဲ့ဒါလေးနှိမ့်လိုက်ပဲ okay အားရပြီဆိုကျွန်တော်တို့ဒီ mask ထဲသွားမယ် mask သွားပြီးကျွန်တော်အောက်ဆုံးက78 YB ရဲ့ကျွန်တော်ဒီမှာနှခမ်းဝေးအဲ့ဒါလေးဝှက်လိုက်နှိမ့်လိုက်မယ်ဟုတ်ကျွန်တော်ရပြီခင်းနဲ့ဝင်လိုက်โอเคဒီဗီဒီယိုကြာရင် like လေးပေးခဲ့ကြအောင်လို့ bro channel လေးကို subscribe လုပ်ခဲ့ကြပါဦးโอเคကျွန်တော်โอเคရောက်ပြီကျွန်တော်ဒီမှာပထမဆုံးကျွန်တော်တွန်းလို့ရမှာတွန်းပြီးချယ်ရီလုပ်ကြမယ်ချယ်ရီတွန်းရင်လုပ်မယ်ဆိုရင်ကျွန်တော်ဒီထဲဝင်မယ်ဝင်ပြီးတော့ကျွန်တော်ဒီအောက်ဆက်လိုက်မယ်ဗျာအောက်ဆက်ပြီးကျွန်တော်ဒီ mask ထဲမှာကျွန်တော်ဒီအပေါင်းလေးဗျာဒီအောက်ဆုံးကအပေါင်းဗျာအဲ့ဒါအကြီးပြန်လုပ်မယ်အဲ့ဒါကိုအများကြီးနေပြန်မယ်ဒီကျွန်တော်ဒီနှခမ်းဝေးကြီးအောင်လို့ဗျာနှခမ်းဝေးပေါ်မိုးစိတ်ဝင်ပြောအဲ့ဒါကျွန်တော်ဒီအပေါ်ချအောက်ချဟိုဟာတော့တီးမှာပါဗျာအဲ့လိုပြီးကျွန်တော်အနောက်ထုတ်လိုက်မယ်ဟိုဝေးโอเคအဲ့လိုလုပ်လိုက်မယ်ဗျာโอเคကျွန်တော်ရားပြီဆိုရင်ဒီတော့အနေရောဖြစ်သွားပြီဆိုရင်ကျွန်တော်ဟိုဟာလုပ်မယ်ခဏတိတ်ဟွာဖြစ်လို့ဗျာနည်းအရှိနောက်ဆုံးတော့ရပြီပြီးရင်ကျွန်တော်ကာလာထဲမှာကျွန်တော်တွန်းဆုံးတော့ဒီအရောင်လေးပေါ့လားကျွန်တော်ဒီအပြာရွှဲအောင်လေးနော်ပြီးကျွန်တော်တို့ character နေရာသွားမယ်ဟိုဝေး character သွားပြီးကျွန်တော်တို့သေးလိုက်ရပြီဒါ 0.7 တော့အဲ့ဆိုရင်ကျွန်တော်တွန်းရပြီဗျာအဲ့တော့တွန်းဒါဆိုရင်ကျွန်တော်ညတွန်းရပြီဗျာ okay cherry သွားမယ် cherry ကြတော့ကျွန်တော်တို့ကာလာနေရာမှာဒီအောင်လေးဗျာဒီ brown ညူအောင်လေးဗျာတော့ cherry ကိုဒီချက်သေးလို့ရဗျာဒီချက်သေးတဲ့နေနဲ့ကျွန်တော်ပြမယ်ဗျာရက်တည်းရဲ့နေလန်းဒီ main လေးနဲ့လောက်ရမှာခဲနဲ့လောက်ရမှာကျွန်တော်အဲ့ခဲကိုကျွန်တော်ဒီအင်ဂျီဝတ်ထားမှရမှာဗျာကျွန်တော်သူ့ကိုဟိုဟာချီလိုက်ချီပြီးကျွန်တော်အကြီးပြောင်းလိုက်ဗျာကျွန်တော်အကြီးပြောင်းပြီးရင်ကျွန်တော်ဟိုဟာပြန်စွန်းလိုက်သေးလိုက်ဗျာကျွန်တော်တော့မသေးခင်ကျွန်တော်မသေးခင်ဟိုဟုတ်ကျွန်မပါခဏကျွန်တော်စမောလိုက်မှာဟိုကောင်မပါခဏလောရအောင်ဟာဘာဖြစ်ကုန်လဲ sorry ရအောင်မှာပါโอเคရအောင်စမောလိုက်မယ်ဟိုချလိုက်မယ်ဟိုထက်ချီလိုက်မယ်ကျွန်တော်အကြီးဖြစ်သွားတာဗျကြားလိုက်မယ်ထက်ကြီးမယ်ခဏအဲ့လိုကျွန်တော်ကလည်းအလုံးအရန်ကြီးသွားဗျနာအရန်မကြီးအောင်ပါโอเคအဲ့လိုပြန်သိလို့ရပြီဗျအဲ့ကြောင့်ဒီလောက်မဟုတ်ကျွန်တော်အနေကြီးလိုက်ဗျအဲ့လိုကြီးတဲ့အချိန်မှာချလိုက်ဟိုဝေးအဲ့ဒါကျွန်တော်သေးလိုက်ဗျသေးပြီးတော့မသေးခင်မှာချလိုက်ဗျဒီအုပ်နေအောင်ချလိုက်ဗျရမယ်ဟောဝေးခဏမှားပါပြန်ပြီအကောင်လေးဩโอเคပြန်ချီမယ်ချီပြီးတော့ကျွန်တော်အသေးလိုက်မယ်အမဒီဝါရောင်ခဏတော့ဘလို့ပေါ့ပြီးချီမယ်ချီပြီးကျွန်တော်အသေးလောက်ရမယ်ဩမရဘူးလားကောင်လေးဝေးဩခဏဘလို့ကျွန်တော်မှားပါ sorry ဗျာဘလို့ဟောလွတ်ထားပြီတိုင်းပြီလွတ်နေထားပါလားကျွန်တော်ခဏအောင်အကြီးပြောင်းလိုက်မယ်โอเคရပြန်ချီမယ်ချီပြီးရင်ကျွန်တော်သေးလိုက်မယ်โอเคဒါ normal size လုပ်လိုက်မယ် sorry ဗျာဘလို့ကျွန်တော်နဲ့မှားပါတယ်ဗျအဲ့လိုပြန်ထပ်သေးလိုက်မယ်ထပ်သေးပြီးတော့ဒီကောင်ကိုချလိုက်မယ်ချပြီးတော့အဲ့ကောင်နဲ့သွားလိုက်ဗျာတိတိဖြစ်သွားပြီဩရစကားပြောမယ်ကောင်လို့စကားပြောလို့မရတော့စကားပြောမယ်လို့ဟာရအောင်ကောင်ခဏပွိုင်းရပြီဟောမဘွိုင်းပြောင်းဟုတ်ကျွန်တော်ဘွိုင်းပြောင်းအောင်နော်ဘွိုင်းပြောင်းပြီးတော့ sorry ဗျာလို့ကျွန်တော်နဲ့မေ့သွားဗျာအဲ့ဘာတောက်ပါကျွန်တော်ဒီဟာလေးနည်းနည်းကြီးလိုက်မယ်ဗျာဒီလောက်ဆိုရကျွန်တော်ဒီလောက်ဆို cherry ရတယ်မယ်ငါ cherry ရဲ့ size အသေးလေးပေါ့ဗျာโอเคကျွန်တော်ဒီနေ့ view ရလောက်ပါပဲကျွန်တော်YouTube ရဲ့သူတွေတရားရှင်းကိုကျေးဇူးပါတယ်ကျွန်တော် channel လေးလည်း 10k subscriber ပြုတ်နည်းနည်းပဲလိုရတော့ဗျာအဲ့ဒါကြောင့်ကျွန်တော်ရဲ့ channel လေးကိုလည်း subscribe နေပြီးတော့ video လေးဒါလေးပေးခဲ့ကြပါအောင်နော် okay ဟုတ်ပြီအားလုံးဒါပါမိုင်းနောက်ပြန်တွေ့ကြမယ်ဘိုင်